ရန်ကုန်တိုင်းဒေသကြီးတောင်ပိုင်းခေိုင်ကြောက်တန်းမြို့မှာရှိတဲ့ကြိုင်မော်ရေးလေစေရောမြို့ကြီးအကြောင်းကိုတင်ဆက်ပေးပါမယ်ဖြစ်ပါတယ်။ကြိုင်မော်ရေးလေစေရောမြို့ကြီးကတော့ထူးထင်ရှားပြီးနိုင်ငံတွေမှာရှိတဲ့ပြည်သူများသာမကကမ္ဘာနိုင်ငံအသီးသီးကလူမျိုးပေါင်းစုံဖျားမှုပုံပုံများလာရောက်ပြည်မြောကြတဲ့ဇေဒီတော်ဖြစ်ဆိုလည်းဖြစ်ပါတယ်။ကြိုင်မော်ရေးလေဇေဒီတော်တည်ထားတဲ့ကာလကတော့ပါရမင်းရဲ့ခုနှစ်ဆက်မြောက်ဇေယသေနာမင်းကြီးလက်ထံမှာအရှင်ဝိသိတ်တရညာနာနဲ့မဟာယေဝရမထေရုဥဆောင်တဲ့ရဟန္တာအရှင်သူမြတ်များကစံတော်မြတ်လေးစုသွားတော်တဲ့ခုနှစ်စုဓမ္မကရိုင်းရေစစ်တော်တို့ကိုဇေယသေနာမင်းကြီးအားဓမ္မဗန္နာအပ်နှင်းလာတဲ့အခါမှာတော့မင်းကြီးကမော်ဝင်းမြေရဲ့အလဲမှာထုံးပေါ်နေတဲ့ဂဝန်ကြောက်ကျွန်းအထက်မှာစံတော်တဲ့သွားတော်တဲ့တဆူစီနဲ့ဓမ္မကရိုင်းရေစစ်တော်တို့ကိုထာပနာပြီးကန္နာကိုရီတိုက်အပေါ်မှာရန်တော်9000အမြင့်ရှိတဲ့ဇေဒီတဆူကိုတီထားကိုယ်ခဲ့ပါတယ်ဇေဒီရဲ့ပွဲမြေကတော့ကြိုက်မြောက်ကလော့ဇေဒီပဲဖြစ်ပါတယ်အဲဒီနောက်ပါရာမင်းရဲ့ဆက်တဆက်မြောက်မြင်းဖြစ်တဲ့ဒုတာနာကမင်းလက်ထံမှာတော့သာနာပြုရဟန္တာအရှင်သူမြတ်များကြွရောက်လာပြီးအလျားရှင်းလက်မှအနံ၅လက်မှကရှိတဲ့တော့သုံးချက်ခတ်မြတ်တ္တာကိုပေးပြီးမြတ်တ္တာအတွင်းကရွှေကျုံငွေကျုံများနဲ့ဗရမများခုနှစ်လုံးရန်ထားတဲ့စံတော်မြတ်တစုတတ်တော်ကိုးစုတို့ကိုထုတ်ယူပြီးမူလကြိုက်မြောက်ကလော့ဇေဒီမှာထာပနာပြီးသစ္စာဒိဋ္ဌံသုံးချက်ပြု၍တည်ထားကိုးဝယ်ခဲ့သည်မှာယခုဆိုလျင်နှစ်ပေါင်း2000ကျော်ရှိခဲ့ပြီပဲဖြစ်ပါတယ်ဒိဋ္ဌံသုံးချက်ကတော့1ဤဇေဒီတော်၏ရေမြင်တော်ကိုရေမလွှမ်းမိုးနိုင်စေတည်း2လာသမျှရဟန်းရှင်လူအပေါင်းရေမြင်တော်ပေါ်၌နေလောက်စေတည်း3ဤဇေဒီကိုပြုတ်ပြင်လှူဒန်းသူသည်ပြစ်ဆုတ်ပန်၌ပင်လျင်လောကီစည်းဝါးတိုးတက်ပါစေတည်းလို့အဋ္ဌဒံပြုတ်ပြီးတည်ထားကိုယ်ခွေခြင်းပဲဖြစ်ပါတယ်ယခုကြိုက်မောရေလဲဇေဒီတော်တရင်တုံးဆံပယ်ရာကျုံးကတော့လွန်ခဲ့သောနှစ်ပေါင်း100ကျော်ကသစ်ပင်ခြုံတွင်ပြီးပေါက်ရောက်နေတဲ့ရေလဲကျုံးတစ်ခုသာဖြစ်ခဲ့ပါတယ်တကရက်1290ပြည့်နှစ်လဇောင်းမုံလရဲ့ညတညမှာတော့ကြောက်တန်းမြို့အနောက်ပိုင်းရက်ကွက်မှာနေတဲ့အမိန်တော်ရရှိနေဥပါထွန်းရဲ့ဇနီးဒေါ်တော်သက်ဟာထူးဆန်းတဲ့အိမ်မက်ကိုမြင်မှတ်ခဲ့ပါတယ်။မောင်အုံးမြင့်ရဲ့အလဲရေလေကျော်အနီးကြောက်တက်တာကြီးရဲ့ကမိုးကြီးတကောင်ဟာရေပြင်သို့ကူးကတ်ထွက်ပေါ်လာပြီးရေလေကျော်မှာပျက်စီးနေတဲ့ကြိုက်မောင်ဇီရောကိုသင်တို့ပြုပြင်ကူးကွယ်ကြပါ။သင်တို့နဲ့တကွဇီရောကိုကိုယ်ခွေကြသူအပေါင်းတို့သည်ပြစ်ဆုတ်ပန်းနှင့်တမန်လုံးမှာကောင်းကျိုးချမ်းသာပြည့်စုံစွာခံစားရပါလိမ့်မယ်လိုလားတောင်းတအပ်တဲ့ဆုနဲ့လည်းပြည့်စုံခံစားရပါလိမ့်မယ်လို့ပြောပြီးရေလဲကျုံးကိုပြန်လည်ကူးခတ်သွားကကဝန်ကြောက်ကန္နာကိုရီတိုင်နဲ့ညံတော်9000ရှိတဲ့ဇီရောကိုနဂယုံဖျားကဲ့သို့ပြင်းမှုပြီးကြောက်တမ်းမြုပ်ဘက်သို့လှက်လည်ပြသကြီးညိုစေပြီးမွေးကြီးလည်းကြောက်တက်တာအတွင်းသို့ပြန်လည်ဝင်ရောက်ခဲ့တယ်လို့မြဝါထင်းထင်းတွေ့မြင်ရသည့်အလားအိမ်မက်ကိုမြင်မှခဲ့တဲ့အတွက်မိန်တော်ရရှိနေဥပါထွန်းတဲ့အဖွဲ့သားများဟာရေလေကျုံးမှာရှိတဲ့သစ်ပင်ခြုံလွယ်တွေကိုရှင်းလင်းတဲ့အခါမှာကဝွန်ကြောက်ဖျူပရဲနဲ့ပြိုပြက်လျက်ရှိတဲ့ညံတော်9000ကရှိဇီဒီပြက်ကိုပူတွေ့ရပါတော့တယ်အဲ့နောက်မှာတော့တရားဒါရီကဥပါထုံးတဲ့ဇနီးဒေါ်တော်သက်တို့ဟာမူလဇေယောကိုငုံပြီးအခုဖူးတွေ့ရတဲ့ကန္နာကုရီတိုက်အပါဝင်ညံတော်34တောင်း52ပေးအမြင့်ရှိတဲ့ဇေယောမြတ်ကိုပြုပြင်မှုမှန်တဲ့အခါတက်ကရက်1290ခုနှစ်မှာအောင်မြင်စွာပြီးစီခဲ့ပြီးကြိုက်မော်ဝန်ရေးလေဇေယောဘုန်းနဲ့အပူဇော်ခံခဲ့သည်မှာဒီနေ့အထိပဲဖြစ်ပါတယ်50ဖရာကတော့1310ပြည့်နှစ်မင်္ဂလုံးကျေးရွာအရှိเจ้าမှာ50ဖရာနှစ်စုရှိပါတယ်။ကြိုက်မောင်ရေလေစီတော်မှာရှိတဲ့50ဖရာကတော့ဘောပကအဖွဲ့ဝင်ဝိလုံတော်ရရှိနေဥပါကမင်္ဂလုံးကျေးရွာဇာတိဖြစ်တဲ့အတွက်ကြောင့်
50ဖျားတစုကိုကြိုင်မောင်ရေးလဲစည်းတော်မှာပင့်ဆောင်ပူဇော်ထားခြင်းပဲဖြစ်ပါတယ်။2002ခုနှစ်အရောက်မှာတော့50ဖျားအားမကြိုက်တော့ဆလွဲတော်နပန်တော်စတော်တွေကိုရွှေအစ်စ်နဲ့ပူဇော်ခဲ့ပါတယ်။စုစုပေါင်းရွှေ၄ချိန်ကတော့၅ပိတ်သားနဲ့12ကျပ်သားရှိပြီးတော့ကြောက်မြတ်ရနာအစစ်များနဲ့ပူဇော်ထားခြင်းလည်းဖြစ်ပါတယ်။ကျိုင်မောင်ရေလေစိတော်မြတ်ကြီးစီကိုလွန်ခဲ့တဲ့နှစ်ပေါင်း60ခန်းကစပြီးငဒံငါးတွေရောက်ရှိလာခဲ့တာပါပေါပေါဆုပ်ကိုငါးစာအဖြစ်ကျွေးတဲ့နေရာမှာငါးတွေနှစ်သက်စွာစားသုံးကြတာကိုမြင်တွေ့ရမှာဖြစ်ပါတယ်ငါးတွေကတော့နှစ်စဉ်ကစုံလားပြင်းတွေကနေနယုံလားပြင်းတွေအထိဥချဖို့ပင်လယ်ဝကိုထွက်လေရှိတာကြောင့်အဲ့ဒီအချိန်တွေမှာငဒံငါးတွေကိုတော့တွေ့ရမှာမဟုတ်ပါဘူးမနိုင်ငံမှာဇေဒီပထိုးမြောက်များစွာရှိသည့်အနက်အများစုဟာကုန်းမြေပေါ်မှာတည်ရှိကြတာပဲဖြစ်ပါတယ်။ကြိုင်မောင်ရေလဲစည်ရောကတော့ရေလဲမှာတည်ရှိတာပဲဖြစ်ပါတယ်။ကြိုင်မောင်ရေလဲစည်ရောမြတ်ကြီးမှာကောသလမင်းကြီးရဲ့အိမ်မက်16ချက်နဲ့ငရဲကြီးရှိတဲ့အကြောင်းကိုလည်းပကြီကားတွေနဲ့ပြသထားတာကိုအခုလိုတွေ့ကြရပါတယ်။ကျိုင်မောင်ရေလဲစီတော်မုတ်ဦးမှာရှိတဲ့ညီတော်ဒေဝရက္ခနဲ့နောင်တော်ဒေဝရက္ခတို့ကတော့တတိယဘုရားတကဖြစ်တဲ့ဥပါထုံးဒေါ်တော်သက်တို့ကဇေယီတော်ကိုပြုပြင်ခြင်းအချိန်ကဇေယီတော်လှိုင်ကူအတွင်းမှာကြောက်ဖြစ်ပြုလုပ်ထားတဲ့ဘလူးညီနောင်ရုပ်တုကိုတွေ့ရှိပြီးမူလကြောက်စင်းတူကိုငုံပြီးလက်ရှိအတိုင်းပြုလုပ်ခဲ့တာဖြစ်ပါတယ်။ကျမ်းမာရေးချို့တဲ့သူများနဲ့ဘုရားဘူးတချို့ကတော့ပဝါများကတော်ပွဲများအလှငွေများစက္ကန့်လှူဒန်းပြီးစုတောင်းအတိတ်တန်ပြုတ်လောက်ကြတာကိုလည်းတွေ့ရှိရပါတယ်ကျိုင်မောင်ရေလဲစီရောမြတ်ကြီးမှာရခိုင်ကဘဘိုးကြီးနန်းမရှိခဲ့ပါဘူး။1989ခုနှစ်မှာတော့ကြိုက်မောင်ရေလဲစီတော်ကြီးအားဂောပကဘွဲ့မှရေကာရာများပြုလုပ်ခြင်းအဆောက်အဦအသစ်များတည်ဆောက်ခြင်းဗတ်စုံပြုပြင်ခြင်းလုပ်ငန်းများဆောင်ရွက်ခဲ့ပါတယ်။အဲလိုဆောက်လုပ်ရေးလုပ်ငန်းများဆောင်ရွက်တဲ့အချိန်မှာနေခဲဘက်မှာပြီးစီးထားတဲ့ဆောက်လုပ်ရေးလုပ်ငန်းများဟာညအခါမှာတော့ရေကာတာများအကွယ်ခြင်းဆဲယူတင်ထားတဲ့အကုန်တော်များဟာရှော့ချနေခြင်းတို့မကြာခဏကြုံတွေ့ခဲ့ရပါတော့လေ။ဒါကြောင့်သဆိုင်ရာပုံကူများနဲ့ဩဝါဒစရိယာဆရာတော်ကြီးများအားလျှောက်ထားတဲ့အခါမှာတော့ရေလေဘိုးဘိုးကြီးပုံကိုထုလုပ်ပူဇော်ရန်အကြံပြုတဲ့အတွက်အမြင့်ဆယ်လမ်းမှာကန်ရှိတဲ့ရုပ်ထုသေးတစုကိုပူဇော်ထုလုပ်ပူဇော်ခဲ့ပါတယ်။ဒါ့အပြင်ညအခါရေငံပိုင်းဥရှိကြီးရေလေဘိုးဘိုးကြီးနာဂမေတော်သုရတတိမေတော်တို့ဖျားဘူးတက်ရန်အတွက်ဘိုးတော်ဆောင်ပေးရှိတကားပေါက်ကိုတကားပေါက်ပြုလုပ်ပေးရမယ်လို့အိမ်မက်ပေးတဲ့အတွက်တကားပြုလုပ်ပေးခဲ့ရပါတယ်။ရုပ်ထုများတကားပေါင်များပြုလုပ်ပေးပြီးတဲ့နောက်ပိုင်းမှာတော့ကုန်းတော်တည်ခြင်းလုပ်ငန်းဟာအဆင်ပြေအောင်မြင်ခဲ့တဲ့အတွက်ဘိုးဘိုးကြီးရုပ်ထုကိုထပ်မံထုလုပ်ပူဇော်ခဲ့ပါတယ်။အခုခါမှာဆိုရင်တော့ဘိုးဘိုးကြီးထံမှာဆုတောင်းတိုင်တဲ့သူများဟာလူဝင်ဆန္ဒပြေဝကြတယ်လို့ဆိုကြပါတယ်။ဒါကြောင့်လဲဘိုးဘိုးကြီးနန်းရှိမှာတော့ရန်နင်းရဝေးကလည်းယုံကြည်စွာဆုတောင်းနေသူများနဲ့စီကားလို့နေပါတော့လေ။Thank you.
ုက်မောင်ရေလဲစိတော်မြတ်ကြီးကတော့မောင်ဝဲမြင့်ရဲ့အလံမှာရေရောင်နေရောင်ရွှေရောင်တို့ဖြင့်အပြတ်မြန်အထက်ထက်ထင်ဟပ်လျက်ရှိပြီးပြိုးပြတ်တဲ့ရောင်တော်တစ်ပြတ်ပြတ်နဲ့တင့်တဲ့သက်ပဲကြီးညိုဝဲသရရွှေမျိုးစိတ်ကြည်လူဝဲတွေ့နေရပါတယ်ခင်ဗျာ။